မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့စက်တမလာ၁ရက်နေ့ညနေပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်စကမ်းသိန်းတိုက်ပွဲသတင်းကတော့ပဲခူးတိုင်းရွှေကျင်မြို့နယ်ကုန်းမြင့်တာယာကျွေးရုံမှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့ရှေ့တန်းစကမ်းကိုတိုက်ခိုက်သိမ်းပိုက်ခဲ့ရာအရာရှိတအုပ်အပါအဝင်၅ဦးသေဆုံးခဲ့ပြီးတော့လက်နက်ခဲယမ်းအများအများကိုသိမ်းဆီးရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဩဂတ်လ31ရက်နေ့မနက်7:00နာရီကရွှေကျင်မြို့နယ်ကုန်းမြင့်တာယာကျွေးရုံမှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့ရှေ့တန်းစကမ်းကိုတောင်ပိုင်းတိုင်းစစ်ဒေသအမှတ်နဲ့စစ်ဒေသကွယ် KNL တိုင်ရင်ကို PDF တိုင်ရင်3932နဲ့စစ်ဒေသကွယ် drone အထူးတပ်ဖွဲ့1835နဲ့PDF Spring Warrior စစ်ကြောင်းတို့ပူးပေါင်းပြီးတော့ drone နဲ့စတဲ့တိုက်ခတ်ခဲ့ပြီးတဲ့နောက်ထိုးစစ်ဆင်ဝင်ရောက်ခဲ့ရာ6မိနစ်အကြာမှာသိမ်းပိုင်နိုင်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။အဲ့ဒီစခန်းသိမ်းတိုက်ပွဲအတွင်းမှာအကြမ်းဖက်စစ်ကောင်စီဘက်ကအရာရှိတအုပ်အပါအဝင်9ဦးသေဆုံးပြီးအများပြားဒဏ်ရာရရှိကစခန်းကနေဆွန့်ခွာထွက်ပြေးသွားတယ်လို့သိရပါတယ်။လက်နက်ကြီးလက်နက်ငယ်ခဲယမ်းအများအများနဲ့စံအိတ်ပေါင်း400ကျော်ကိုသိမ်းပိုက်ရရှိခဲ့တယ်လို့သိရပါတယ်။အဲ့ဒီအကြမ်းဖက်စစ်ကောင်စီစခန်းကစစ်သားတွေဟာဘောကထားစခန်းတိုက်ခိုက်သိမ်းပိုက်ခံရပြီးတဲ့နောက်ထွက်ပြေးသွားတဲ့စစ်သားများဖြစ်ပြီးတော့ကုန်းမြင့်သားကျေးရွာမှာရှေ့တန်းစခန်းပြုတ်လုကတက်ဆွဲနေထိုင်ကြသူများဖြစ်တယ်လို့တောင်ပိုင်းတိုင်းစစ်ဒေသကတာဝန်ရှိသူကပြောဆိုထားကြောင်းသတင်းရရှိပါရယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့မကွေးတိုင်းမြန်မြို့နယ်မှာရှိတဲ့ပြူစောတိရွာများကို PDF တပ်ဖွဲ့များကပိတ်ဆို့ထားပြီးတော့ရိတ်ခါလမ်းကြောင်းများအလုံးကိုဖြတ်တောက်ထားတဲ့အတွက်အကြမ်းဖက်စစ်တပ်ကလေကြောင်းကနေရိတ်ခါတုံးများကိုဇက်တိုက်ကျဲချပုတ်ဆောင်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မြန်မြို့နယ်မှာရှိတဲ့ပြူစောတိများကိုအမတ်တရတဲ့ချင်းမြတ်တပ်မဌာနချုပ်ကရိတ်ခါလာပို့တဲ့စစ်ရင်တန်းကို PDF များကဖြတ်တောက်တိုက်ခိုက်ထားနိုင်ပြီးတော့ပြူစောတိရွာများကိုပိတ်ဆို့ထားကနေမြေအလုံးကိုဆုံးမထားနိုင်တဲ့အတွက်ကြောင့်အကြမ်းဖက်စစ်တပ်ကလေကြောင်းကနေရိတ်ခါတုံးများကျဲချပုတ်ဆောင်နေခြင်းဖြစ်တယ်လို့သိရပါတယ်ပခုတ်မျိုးကနေပြီးတော့တွင်းမတရက်ကန်တရက်ကွစက်မှုနှစ်မြိုင်မျိုးကန်ဒီစတဲ့ပြူစောတိရွာတွေကိုရိတ်ခါလာပို့ဖို့ကားနဲ့စီစဉ်ထားခဲ့တာ2024ခုနှစ်အစကတည်းကပါ PDF တွေရဲ့တိုက်ခိုက်မှုတွေကြောင့်ရှေ့ကိုမရောက်နိုင်ပဲနောက်ပြန်ဆုတ်သွားတာမြေပြင်ကိုတော့ဆုံးမနိုင်ပါဘူးသူတို့အထွက်လမ်းကိုဘလို့မှမထွက်နိုင်အောင်ဆုံးမထားနိုင်ခဲ့ပြီလို့ပခုတ်ကိုခရိုင်အမှတ်15တပ်ရင်းသတင်းတာဝန်ခံရဲဘော်ကလေးကပြောဆိုထားပါတယ်ဩဂတ်စ်လ31ရက်နေ့မှာမြိုင်မျိုးနယ်ကန်ဒီပြူစောတိရွာကိုအကြမ်းဖက်စစ်တပ်က Y8 လေယာဉ်နဲ့မွန်လွယ်ပိုင်း3နာရီ4နာရီအထိကိုရိတ်ခါတုံးများဆက်တဲ့ချိန်လာရောက်ကျဲချပို့ဆောင်ပေးခဲ့ပြီးတော့တော်လိုက်တပ်ဖွဲ့များကရိတ်ခါလာကောက်တဲ့အကြမ်းဖက်စစ်ကောင်စီတပ်သားများနဲ့ပြူစောတိများကိုလက်နက်ကြီးများနဲ့ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်အဲ့ဒီတိုက်ခိုက်မှုအတွင်းမှာအကြမ်းဖက်စစ်ကောင်စီတပ်သားများနဲ့ပြူစောတိများထိခိုက်မှုအခြေအနေကိုတော့အတိမပြုတ်နိုင်သေးပဲတော်လိုက်ရဲဘော်များကတော့အထိခိုက်မရှိဘဲနဲ့ပြန်လည်ဆုတ်ခွာနိုင်ခဲ့ပြီးရိတ်ခါတုံးများကိုတော့တင်းစီနိုင်ခဲ့ခြင်းမရှိဘူးလို့ပခုတ်ကိုခရိုင်အမှတ်15တပ်ရင်းသတင်းတာဝန်ခံရဲဘော်ကလေးကပြောဆိုထားပါတယ်။ဒါ့အပြင်ဩဂတ်စ်လ30ရက်နေ့ကလည်းတရက်ကွပြူစောတိရွာကိုအကြမ်းဖက်စစ်ကောင်စီက Y12 လေယာဉ်နဲ့ရိတ်ခါတုံးများလာရောက်ကျဲချပို့ဆောင်ပေးခဲ့ပြီးတော့တော်လိုင်းတပ်ဖွဲ့များကတိုက်စီရမိခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့ရန်ကုန်တိုင်းကမာရွတ်မြို့နယ်ကမာရွတ်မြို့မှာရဲစခန်းကရဲတပ်ဖွဲ့ဝင်များကအရဲသားအသွင်ယူပြီးတော့မြို့နယ်အတွင်းမှာရှိတဲ့လူငယ်များကိုဖမ်းဆီးခြင်းစစ်ဆေးခြင်းနဲ့ငွေညှပ်မှုများကိုလုပ်ဆောင်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကမာရွတ်မြို့နယ်အမှတ်14ရဲစခန်းကရဲတပ်ဖွဲ့ဝင်စုံမင်းပိုင်ဦးဆောင်တဲ့အပေါင်းပါရဲလေးဦးဟာရဲစခန်းရဲ့တာဝန်ပေးချက်အရဲသားအသွင်ယူပြီးတော့ကမာရွတ်မြို့နယ်အတွင်းမှာလှည့်လည်ခြင်းလူငယ်များကိုတားဆီးခြင်းမိုဘိုင်းဖုန်းများကိုစစ်ဆေးခြင်းစစ်အာဏာရှင်ဆန့်ကျင်ရေးလျှက်တဲ့ပြဆန္ဒပြပွဲများမဖြစ်ပေါ်စေရေးအတွက်အဓိကတာဝန်ယူကင်းလက်မှုများကိုဆောင်ရွက်နေတယ်လို့သိရပါတယ်။အခုလိုဆောင်ရွက်ရမှာလူငယ်များကိုဖမ်းဆီးပြီးတော့ကာယကံရှင်မိသားစုများထံကိုငွေညှပ်မှုများကိုအဓိကလှုပ်ဆောင်နေပြီးတော့ငွေကြက်သိန်းကိုစင်နဲ့ချီပြီးတော့တောင်းယူနေတယ်လို့သိရပါတယ်။အဲ့ဒီရဲတပ်ဖွဲ့ဝင်တွေကလူငယ်တွေဖြစ်တော့အရွက်ဝင်းနဲ့ဂျီဇက်အသွင်ယူတယ်လမ်းသွားလမ်းလာတွေအလုတ်သွားအလုတ်ပြန်လူငယ်တွေကိုတားဆီးဆက်ဆီးတယ်ဖုန်းတွေကိုစစ်တယ်ပြီးရင်ဖုန်းထဲမှာဗားတွေးလို့ညာတွေးလို့ဆိုဖမ်းတယ်ပြောပြီးတော့ကာယကံရှင်အိမ်တွေကိုဖုန်းဆက်အကြောင်းကြားခိုင်းပြီးပြန်ရွေးခိုင်းတယ်ငွေကြက်သိန်းကိုစင်နဲ့ချီပြီးတော့ငွေညှစ်နေတယ်မပေးရင်ပေါ်တာဆွဲမယ်စစ်ထဲသွင်းမယ်ဆိုပြီးတော့ချင်းချောက်ပြီးငွေတောင်းနေတယ်လို့ရဲသတင်းအရေးမိကပြောဆိုထားပါတယ်ကမာရွတ်ရဲစခန်းကတာဝန်ပေးထားတယ်အဲ့ဒီရဲတပ်ဖွဲ့ဝင်၄ဦးဟာလိုင်စင်မရှိတဲ့နံပါတ်မပါတဲ့စိုက်ကယ်နှစ်စီးNE9005 နံပါတ်ပါတဲ့စိုက်ကဲတစ်စီးလုံးကိုအုတ်ထုတ်မပါဘဲနဲ့စီကတ်မဲ့ဗျံပရာစီးနှင်းကကမာရွတ်မြို့နယ်အမှတ်9ရပ်ကွက်အောင်တုခလန်းဇပယ်မာကအောင်ချမ်းသာလန်းလှေတန်းလန်းမှလှေတန်းဂုံဒရာဟောင်းပေါ်၄ရပ်ကွက်ဘရင်တော်လန်းဘရင်တော်တာဝါစင်မလိုက်ဈေးရှိတင်မောချင်းဝန်ထမ်းအေယာဝင်းကွန်းချံတက်လန်းကနေ9လန်းအထိအမှတ်3ရပ်ကွက်ဗဒမြားလန်းခိုင်ရွှေဝါဗဟုလန်းလှေတန်းဘူရာပတ်ဝန်းကျင်ဘူရာပလက်ဖောင်းမြနီလာလန်း၁ရပ်ကွက်ရတနာလန်းအောင်မြေသာစီအေယာ3ရပ်ကွက်ရတနာလန်းမြနန္ဒာလန်းမြတိန်ကလန်းမြတီတာလန်းလှေတန်းပင်90လန်းထန်းတပင်လန်းထန်းတပင်အနောက်ပိုင်းလန်းလှေတန်း3လန်း4လန်း6လန်းတရက်ကွက်ဦးထွန်းလင်းချန်လန်းအင်းအားကံပေါင်းတဝိုက်စတဲ့နေရာများမှာလှဲ့လေစစ်ဆေးပြီးတော့ငွေညှပ်မှုများကိုလှုပ်ဆောင်နေတယ်လို့သိရပါတယ်။အဓိကအားဖြင့်လူငယ်များကိုပြစ်မှတ်ထားပြီးတော့ငွေညှပ်မှုများကိုလှုပ်ဆောင်နေတယ်လို့သိရပါတယ်။အဲ့ဒီရဲတပ်ဖွဲ့ဝင်၄ဦးကငွေညှပ်လို့ရရှိတဲ့ငွေကြေးများကိုမြို့နယ်မှုစခန်းမှုစ
စစ်တပ်ကလုံခြုံရေးအရာရှိတို့ကိုကတော့ကြီးခေါ်ကာကြီးဆိုပြီးတော့ပုံမှန်လာစဉ်ပေးရလိမ့်ရှိတယ်လို့သိရပါတယ်။ဒါကြောင့်ကမာရွတ်မျိုးနယ်မှာပဲဆက်လက်တည်မြဲနေပြီးတော့အပြောင်းအရွှေ့လေလှုပ်ဆောင်ရခြင်းမရှိဘူးလို့သိရပါတယ်။ကမာရွတ်မျိုးနယ်ရဲစခန်းကရဲတပ်ဖွဲ့ဝင်စုံမင်းပိုင်ဟာအမှတ်၃ရပ်ကနေတဲ့ထုံးလုံးရှိတင်းတန်းသွားတဲ့အချိန်ယာယီနေတဲ့အဖြစ်နဲ့တာဝန်ထမ်
ရာမှာရဲလေးဦးနဲ့အတူတွဲပန်းအဖြစ်နဲ့အမှတ်လေးရက်ကွာအုပ်ချုပ်ရေးမှုနဲ့စစ်တပ်သတင်းပေးမူရဲစေဝါရောင်းချတဲ့ပြည်အောင်တို့ပါပါဝင်လေးရှိကြောင်းသတင်းရရှိပါရယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့တနိုင်ငံလုံးသကောင်စီရင်ကိုအိနာရရောက်လာရောက်ကောက်ခံတဲ့အခါမှာမိခွန်းတွေကိုမှန်မှန်ကန်ကန်ဖြေရမယ်လို့အကြမ်းဖက်ခေါင်းဆောင်မင်းအောင်လှိုင်ကဒီကနေ့မှပြည်သူတွေကိုချင်းချောက်သတိပေးလိုက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။လာမယ့်အော်တိုဘာလ၁ရက်နေ့ကစပြီးတော့၁၅ရက်နေ့အထိတနိုင်ငံလုံးမှာသကောင်စီရင်ကိုကောက်ယူမှာဖြစ်ပြီးဆယ်နှစ်တစ်ချိန်ကောက်ယူတာလို့ဆိုပါရယ်။တနိုင်ငံလုံးသကောင်စီရင်ကရွေးကောက်ပွဲကျင်းပဖို့နဲ့နိုင်ငံတော်ဖွံ့ဖြိုးတိုးတက်ရေးအတွက်အဓိကအရေးကြီးတာကြောင့်ပြည်သူတွေအနေနဲ့မှန်မှန်ကန်ကန်မိခွန်းတွေကိုဖြေရမယ်။အိနာရရောက်လာမေးတာတွေကိုဖြေဆိုရမယ်လို့မင်းအောင်လှိုင်ကပြောဆိုထားပါရယ်။ဒါအပြင်သကောင်စီရင်ကောက်တဲ့လုပ်ငန်းစဉ်မှာလူတိုင်းပါဝင်ရမယ်လို့လည်းမင်းအောင်လှိုင်ကဖိအားပေးအချက်ကိုင်လာတာကိုတွေ့ရပါရယ်။ပြည်လုံးကျွသကောင်စီရင်ကောက်ယူခြင်းလုပ်ငန်းကြီးမှာမှန်မှန်ကန်ကန်ဖြေချခြင်းအဖြစ်ပူပေါင်းပါဝင်ကြဖို့ကိုထားလောင်းတိပေးလိုပါရယ်။သကောင်စီရင်ကိုလူတိုင်းအကောက်ခံကြဖို့လည်းလိုအပ်ပါရယ်။လူတိုင်းပါဝင်ကြဖို့လည်းလိုအပ်ပါရယ်။အိမ်အောင်စုအဖွဲ့အစည်းတိုင်းအတွက်စည်ရင်းကောက်တွေကအိမ်နာရရောက်လာရောက်မင်းမြတ်မဲ့မိခွန်းတိုင်းအပေါ်မှာတန်လျာစိတ်စိုးရင်ကြောင်ကြစိတ်များကင်းစွာနဲ့နောင်အနာကမျိုးဆက်သက်တွေအကျိုးအတွက်အမှန်ကိုအမှန်တိုင်းအမားရွေးမရှိအောင်လို့ရုံရုံကြီးကြီးဖြေချပေးဖို့လိုအပ်ပါတယ်လို့မင်းအောင်လိုင်ကပြောကြားထားပါတယ်။မင်းအောင်လိုင်ကနိုင်ငံတော်ဖွံ့ဖြိုးရေးနဲ့အခြားသောလုပ်ငန်းစဉ်တွေမှာမဖြစ်မနေအခြေခံအသုံးပြုရမယ့်ကိန်းဂဏန်းတွေအချက်အလက်တွေအကြောင်းအရာတွေရရှိဖို့အတွက်မကြခင်မှာအမျိုးသားရေးလုပ်ငန်းစဉ်တရက်ဖြစ်တဲ့ပြည်လုံးကျွသကောင်စီရင်ကောက်ယူခြင်းလုပ်ငန်းတွေကိုအကောက်ထည်ဖို့ဆောင်ရွက်မယ်လို့ပြည်သူတွေကိုဒီကနေ့မှအသိပေးထားကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆလာဘီတင်ဆက်ပေးရမယ့်တရင်ကတော့မန္တလေးတိုင်းတပိတ်ချင်းမြို့နယ်ဇေယျကွင်းရွာကိုအကြမ်းဖက်စစ်တပ်က၄ချောင်းကနေဘုံးကျဲတိုက်ခိုက်ခြင်းကြောင့်ပြည်သူ၃ဦးသေဆုံးခဲ့ရတယ်ဆိုတဲ့တရင်ကိုတင်ဆက်ပေးပါမယ်။ဩဂတ်လ31ရက်နေ့မနက်အစောပိုင်းတနအီ30မိနစ်ခန့်မှာအကြမ်းဖက်စစ်ကောင်စီကဇေယျကွင်းရွာကိုအများပြည်သူများအိတ်ဆက်နေတဲ့အချိန်လေရင်နဲ့ဘုံးကျဲတိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။အကြမ်းဖက်စစ်တပ်က၄ချောင်းနဲ့ဘုံးကျဲတိုက်ခိုက်မှုကြောင့်ပြည်သူ၃ဦးသေဆုံးပြီးနေအိမ်များလည်းထိခိုက်ပျက်စီးမှုရှိခဲ့တယ်လို့သိရပါတယ်။တပိတ်ချင်းမြို့နယ်ဇေယျကွင်းရွာကိုလေရင်နဲ့ဘုံးကျဲသွားတာမနက်အစောကြီးပဲပြည်သူတွေအိတ်နေတဲ့အချိန်ကျဲချသွားတာပါပြည်သူ၃ဦးသေဆုံးတယ်လို့သိရတယ်လို့ဒေသခံပြည်သူတို့ကပြောကြားထားကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့အကြမ်းဖက်စစ်ကောင်းဆောင်မင်းအောင်လှိုင်ရဲ့ညွှန်ကြားချက်အရာရန်ကုန်တိုင်းအတွင်းမှာရက်ွက်နဲ့ခြေရွာအုပ်ချုပ်ရေးမှုအများအပြားကိုကြပြိုင်နက်ထဲအပြောင်းလဲပြုလုပ်နေပြီးတော့ကျပ်ဖို့ပါတီအမကန်များနဲ့စစ်တပ်ဘက်တော်သားများကိုအုပ်ချုပ်ရေးမှုအစ်စ်များအဖြစ်နဲ့ခန့်အပ်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်အကြမ်းဖက်စစ်ကောင်းဆောင်မင်းအောင်လှိုင်ကအခြေခံအကြဆုံးဖြစ်တဲ့ရက်ွက်နဲ့ခြေရွာပြည်သူလုံခြုံရေးနဲ့အကြမ်းဖက်နှိမ်နှင်းရေးအဖွဲ့များကိုဦးဆောင်မဲ့ရက်ွက်နဲ့ခြေရွာအုပ်ချုပ်ရေးမှုများဟာအာဏာပိုင်များနဲ့ပူးပေါင်းဆောင်ရွက်မှုရှိပြီးတော့ဒေသအချို့ကိုဆောင်ရွက်လိုသူတစ္ဆာရှိသူများဖြစ်ရမယ်လို့ညွှန်ကြားထားခြင်းဖြစ်တယ်လို့သိရပါဗျ။ဒါ့အပြင်အကြမ်းဖက်ခေါင်းဆောင်မင်းအောင်လှိုင်ကဩဂတ်လ30ရက်နေ့ပဲခူးတိုင်းစစ်ကောင်စီနဲ့တွေ့ဆုံပွဲမှာလဲရက်ကွက်နဲ့ခြေရွာအုပ်ချုပ်ရေးမှုများရဲ့လိုအပ်ချက်များကိုထည့်သွင်းပြောကြားခဲ့ပြီးတော့အုပ်ချုပ်ရေးမှုအစဉ်အဆက်မှာဒေသအချို့အတွက်အမှန်တကယ်တာဝန်ထမ်းဆောင်လိုတဲ့သူများကိုသာတာဝန်ပေးအပ်လိုတယ်လို့သိရပါဗျ။အုပ်ချုပ်ရေးမှုများနဲ့ရဲများဟာပြည်သူများနဲ့မြေပြင်မှာအမှန်တကယ်ထိတွေ့နေသူများဖြစ်ကြောင်းအစစ်အစစ်သတင်းပေးတဲ့စနစ်ကိုလည်းဖော်ဆောင်ရမှာဖြစ်ကြောင်းညွှန်ကြားခဲ့တယ်လို့သိရပါတယ်။မင်းအောင်လှိုင်ရဲ့ညွှန်ကြားချက်အရာရန်ကုန်တိုင်းမြောက်ကလပ်မြို့နယ်မှာလည်းရက်ကွက်အုပ်ချုပ်ရေးမှုများကိုအပြောင်းလဲပြုလုပ်နေပြီးတော့ဂါကြီးရက်ကွက်အုပ်ချုပ်ရေးမှုနေရာမှာစစ်ကောင်စီရဲ့သတင်းပေးစစ်ရန်နိုင်ကို၎င်းစလင်ရက်ကွက်အုပ်ချုပ်ရေးမှုနေရာမှာကြံ့ဖို့အမာခံတအုပ်ကို၎င်းခန့်လိုက်တယ်လို့သိရပါတယ်။မြောက်ကလပ်မြို့နယ်မှာရက်ကွက်အုပ်ချုပ်ရေးမှုတွေအပြောင်းလဲလုပ်နေပြီးဂါကြီးရက်ကွက်အုပ်ကြီးစမ်းလွယ်နေရာမှာလွန်ခဲ့တဲ့နှစ်ကဒလန်လုံးလို့အပြစ်သက်ခံရတဲ့နွယ်နီ၃လမ်းမှာနေတဲ့ကျောင်းဆရာမရဲ့တူစစ်ရန်နိုင်ဆိုတဲ့ကောင်ကိုလှုပ်ခိုင်းတယ်။စလင်ရက်ကွက်အုပ်ကြီးထထဝင်းရဲ့နေရာကိုကြံ့ဖို့အမာခံတအုပ်ကိုလှုပ်ခိုင်းတယ်သူတို့စစ်တပ်ရဲ့လိုအပ်ချက်တွေကိုမဖြည့်ဆည်းပေးနိုင်လို့တုံးမရဘူးဆိုပြီးတော့ဖြုတ်ထုတ်ပြစ်တာတခြားရက်ွက်တွေမှာလည်းအုပ်ချုပ်ရေးမှုတွေကိုလူလဲနေပြီလို့မြောက်ကလာပတ်မြို့နယ်ကသတင်းရင်းမြစ်ကပြောဆိုထားပါတယ်အကြမ်းဖက်စစ်ကောင်စီကလွန်ခဲ့တဲ့ဩဂတ်လအတွင်းမှာပြည်သူလုံခြုံရေးနဲ့အကြမ်းဖက်နှိမ်နှင်းရေးဗဟိုကြီးချက်ကိုကဲမှုအဖွဲ့ကိုဖွဲ့စည်းကြောင်းကြေညာခဲ့ပြီးတော့အဲ့ဒီအဖွဲ့ကပြည်내နဲ့တိုင်းခရိုင်မြို့နယ်နဲ့ရက်ကြီးလုံခြုံရေးအဖွဲ့များကိုဖွဲ့စည်းပြီးတော့လက်နက်များကိုပါတပ်ဆင်ပေးမှာဖြစ်တယ်လို့ထုတ်ပြန်ကြေညာခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ